Chapter 2 Pressure gunရဲ့ definition လေးတွေကိုရှင်းပြသွားမှာပါ Pressure PR PR ဆိုတာဘာလဲဆိုတော့ pressure is the force အားတစ်ခုပဲ acting normally per unit area တစ် unit area ကိုတက်ရောက်နေတဲ့အားတစ်ခုပါပဲဒါမှမဟုတ်ရင် the force per unit area တစ် unit area ရဲ့အား acting on a surface မျက်နှာပြင်တစ်ခုပေါ်ကိုတက်ရောက်နေတယ် in such a way that ဒီလိုတက်ရောက်လိုက်ခြင်းအပြင်it is starting to change ပြောင်းလဲစေတယ် the dimension of the surface သူတက်ရောက်လိုက်တဲ့မျက်နှာပြင်ရဲ့ dimensions အတိုင်းအတာတွေကိုပြောင်းလဲစေတယ် pressure ကိုတွက်မယ်ဆိုရင် in symbols သင်္ကေတအားဖြင့်သုံးရမယ့်ပုံသင်နည်းဟာ P is equal to F over E ပုံသင်နည်းကိုသုံးရမယ် P ကတော့ pressure ကိုကိုးစားပြုတယ် F က force ကိုကိုးစားပြုတယ် A က area ကိုကိုးစားပြုပါတယ်ဒီနေရာမှာ pressure P ရဲ့ symbol ဟာ small p ဖြစ်တယ်ဆိုတာကို ကြည့်ဆိုင်ဖို့လိုပါတယ် Now definition ကတော့ Pascal a unit of pressure ရဲ့ unit တစ်ခု equivalent to ဒီ unit ရဲ့တန်ဖိုးဟာတူညီတယ် a force of 1 newton 1 newton အားတစ်ခုက acting on 1 meter square 1 meter square area ပေါ်ကိုတက်ရောက်လိုက်တဲ့ပမာဏနဲ့တူညီတဲ့ pressure ရဲ့ unit Pascal ဖြစ်ပါတယ် Atmospheric pressure little PR the pressure exerted on a body အရာဝတ္ထုတစ်ခုပေါ်ကိုတက်ရောက်လိုက်တဲ့ PR by the atmosphere လေထုကနေအရာဝတ္ထုတစ်ခုပေါ်ကိုတက်ရောက်လိုက်တဲ့ PR ဘာကြောင့်တက်ရောက်လိုက်လဲဆိုတော့ due to the weight of the atmosphere လေထုကြီးမှာအလေးချိန်ကြောင့်လေထုကြီးမှာရှိနေတဲ့အလေးချိန်ကြောင့်အဲ့ဒီလေထုကနေအရာဝတ္ထုတစ်ခုပေါ်မှာတက်ရောက်လိုက်တဲ့ PR သည် atmospheric pressure လေထု PR ဖြစ်ပါတယ် at the surface of the earth ကမ္ဘာမြေပေါ်မှာကမ္ဘာမြေရဲ့မျက်နှာပြင်ပေါ်မှာ atmospheric pressure လေထု PR ရဲ့တန်ဖိုးကတော့ is 100 kilonewton per meter square ရှိတယ်ဒါမှမဟုတ်ရင်100 kilopascal ရှိတယ် barometer the barometer ဆိုတာ is a device ပစ္စည်းတစ်မျိုးဖြစ်တယ် for measuring pressure PR ကိုတိုင်းတာပေးမယ်ပစ္စည်းတစ်မျိုးဖြစ်ပါတယ်ဒါလေးကတော့ barometer ရဲ့ပုံဖြစ်တယ်ခွက်ထဲမှာဆိုရင် mercury အရည်တွေကိုဖြည့်ထားတယ်ပြီးရင် glass tube လေးကို mercury အရည်ထဲမှာမှောက်ရက်လေးစိုက်လိုက်တဲ့အခါမှာ mercury အရည်ရဲ့မျက်နှာပြင်ပေါ်မှာရှိတဲ့လေထု PR တွေဟာ mercury မျက်နှာပြင်ပေါ်ကိုတက်ရောက်ပြီးတော့မျှပြလေးပြထားတဲ့အတိုင်းပဲ PR တက်ရောက်လိုက်တဲ့အခါမှာ mercury အရည်တွေဟာ glass tube လေးတွေကိုဝင်ရောက်သွားမယ် mercury အရည်တွေဘလောက်အမြင့်ထိဝင်ရောက်သွားမလဲဆိုရင်စံပြုတ်ထားတဲ့ mercury အမြင့်960 mm ထိရောက်ရှိသွားမှာဖြစ်ပါတယ်အပေါ်မှာလွတ်နေတဲ့အဖြူရောင်ပိုင်းလေးအဲ့ပိုင်းလေးဟာအပိုင်းလေးဟာလေထုလေဟာနယ်လေးဖြစ်ပါတယ်အဲ့လေဟာနယ်လေးကိုဘာလို့ခေါ်လဲဆိုတော့ Torricellian vacuum လို့ခေါ်တယ်အဲ့အတွက် definition ကတော့ Torricellian vacuum there is a vacuum လေဟာနယ်တစ်ခုရှိတယ် at the CL of the mercury barometer ခုနကပြထားတဲ့ mercury barometer ရဲ့ CL အလုံးပိတ်ထားတဲ့အစွန်းဘက်မှာလေဟာနယ်လေးတစ်ခုရှိတယ်and it is known as အဲ့ဒီလေဟာနယ်လေးကိုတော့ Torricellian vacuum Torricellian လေဟာနယ်လေးလို့ခေါ်ပါတယ် it is known as ဖြစ်ပါတယ် KNOWN now standard atmospheric pressure or 1 atm a pressure of 760 mm mercury 960 mm mercury PR ကိုတော့ is known as standard atmospheric pressure စံပြုတ်ထားတဲ့လေထု PR လို့ခေါ်တယ် or 1 atmosphere 1 atm လို့လည်းခေါ်ပါတယ် sucking the action of sucking sucking ဆိုတာကစုပ်ယူခြင်း the action of sucking စုပ်ယူခြင်းလှုပ်ဆောင်ချက်ဟာ increases တိုးလာစေတယ်စုပ်ယူတဲ့ဆိုတာတနည်းအားဖြင့်အေးကိုပိုက်နဲ့တောက်တယ်လို့မျိုးပိုက်ကနေစုပ်ယူလိုက်တဲ့အခါမှာ increases the volume of the lungs မိမိတို့ရဲ့ခန္ဓာကိုယ်တွေကအဆုတ်တွေရဲ့ဒုရဲ့ပမာဏဟာကြီးထွားလာမယ် thereby တပြိုင်နက်တစ်ချိန်တည်းမှာပဲ reducing လျော့ကျစေတယ် the air pressure in the lungs and the mouth အဆုတ်နဲ့ပါးစပ်ထဲမှာရှိတဲ့လေထု PR ကိုလျော့ကျစေပါတယ် the atmospheric pressure acting on the surface of the liquid
မိမိတို့တောက်လိုက်မယ်ဖြော်ရည်ရဲ့မျက်နှာပြင်ပေါ်မှာတက်ရောက်နေတဲ့လေထုဖိအားက will then be greater than the pressure in the mouth မိမိတို့ရဲ့ပါးစပ်ထဲမှာရှိတဲ့ဖိအားတန်ဖို့ထက်ပိုများလာတယ် that's ဒါကြောင့်ဒီလေထုဖိအားတွေဟာ forcing the liquid မိမိတို့တောက်မဲ့အရည်တွေကိုတွန်းပေးလိုက်တယ် to rise up the straw ပိုက်ထဲကိုမြင့်တက်သွားအောင်တွန်းပေးလိုက်ပြီးတော့ into the mouth ပိုက်ကနေမှတစ်ဆင့်ပါးစပ်ထဲကိုဝင်ရောက်လာမှာဖြစ်ပါတယ်အဲ့ဒီဖြစ်စဉ်လေးကိုဒါကပုံနဲ့ဖော်ပြထားတယ်အဲ့မှာဆိုရင်အနီရောင်မြားလေးနဲ့ပြထားတယ် atmospheric pressure ဟာမိမိတို့တောက်မယ်ဖြော်ရည်ပေါ်ကိုတက်ရောက်လိုက်တဲ့အခါမှာအဲ့ဒီဖြော်ရည်တွေဟာလေထုဖိအားရဲ့တွန်းထုတ်ခြင်းကိုခံလိုက်ရတဲ့အခါပိုက်ထဲကိုဝင်ပြီးတော့မိမိတို့ပါးစပ်ထဲကိုရောက်လာမှာဖြစ်ပါတယ်နောက်တစ်ခုကတော့ syringe ဆေးထိုးပြုံto draw liquid into the syringe ဆေးထိုးပြုံထဲကိုအရည်တွေဆွဲတင်ဖို့ရန်အတွက် the piston of the syringe ဆေးထိုးပြုံရဲ့ piston လေးကို is drawn upwards လက်ကင်လေးကိုအပေါ်ဆွဲတင်လိုက်ရတယ် this decreases ဒီလိုအပေါ်ဆွဲတင်လိုက်ခြင်းဟာ decreases the pressure within the cylinder ဆေးထိုးပြုံ cylinder တွေကလေထုဖိအားတွေကိုလျော့ကျသွားစေတယ် atmospheric pressure လေထုဖိအားတွေ acting on the liquid ဆွဲယူမဲ့အရည်ပေါ်ကိုတက်ရောက်နေတဲ့လေထုဖိအားတွေက drives the liquid အရည်တွေကိုတွန်းထုတ်လိုက်တယ် into the cylinder ထဲရောက်အောင် through the nozzle ပိုက်ခေါင်းဝလေးကိုဖြတ်ပြီးတော့ cylinder ထဲရောက်အောင်တွန်းထုတ်ပေးလိုက်ပါတယ်အဲ့အတွက်ပုံလေးကတော့ဒီတိုင်းတွေ့မြင်ရတယ်ဒီပိုင်းလေးကိုတော့ cylinder လို့ခေါ်တယ်ဒီအမဲရောင်ပိုင်းလေးကိုတော့ piston လို့ခေါ်တယ်အပေါ်မှာလက်ကင်လေးပါတယ် piston လေးကအဲ့လက်ကင်လေးနဲ့ဆွဲတင်လို့ရပါတယ်ဒီပိုက်ခေါင်းလေးကိုတော့ nozzle လို့ခေါ်ပါတယ်နောက်တစ်ခုက manometer a glass tube ဖန်ပြုံတစ်ခုဖြစ်တဲ့ open at both ends အစွန်းနှစ်ဖက်ကိုဖွင့်ထားပြီးတော့ and bend into a U shape U ပုံသဏ္ဍာန်ကွေးထားတဲ့ဖန်ပြုံလေးပါဒီဖန်ပြုံလေးဟာ serve as a sensitive device အာရုံခံကိရိယာဖြစ်လှုပ်ဆောင်ပေးတယ် for measuring pressure ဖိအားကိုတိုင်းတာဖို့အတွက်when filled with color water or light oil ဒီဖန်ပြုံလေးထဲမှာတော့အယောင်ရှိတဲ့ရေတွေသို့မဟုတ်ပေါ်ပါတဲ့စီတစ်မျိုးကိုထည့်ထားပေးမှဖြစ်မှာပါ such a device ဒီလိုကိရိယာမျိုးကိုတော့ is called a manometer လို့ခေါ်ပါတယ်ဒါကတော့ manometer ရဲ့ပုံလေးဖြစ်ပါတယ် bend into a U shape ဆိုတဲ့အတိုင်းပဲ U ပုံသဏ္ဍာန်ကွေးညွှတ်ထားတဲ့အထဲမှာတော့ filled with color water အယောင်ရှိတဲ့ရေကိုဖြည့်ထားပေးပါတယ်အဲ့ဆိုရင်တော့ဒီ chapter 2 pressure ခန်းရဲ့ definition လေးကိုဒီမှာပဲရလိုက်မယ် part 2ကိုတော့ဆက်လက်ပြီးတော့ပြောသွားပေးမှာဖြစ်ပါတယ်